ဘေဘုတ်ချက်ရဲ့ထိတ်ဆုံးစီးရင်ဝင်တက်တင်ဆာအမေရိကန်ရပ်ပါတဦးဖြစ်သူ SSH Standardion တနက်နဲ့ပြစ်သက်ခံရမှုမှာပါဝင်ပတ်သက်နေရတဲ့ဆိုတဲ့အမျိုးသားတဦးကိုဖမ်းမိထားပြီးလူသတ်မှုနဲ့တရားစွဲဆိုထားတယ်လို့ရဲတပ်ဖွဲ့ကဇွန်လ22ရက်နေ့ကပြောပါရယ်အသက်22နှစ်အရွယ်ဒီဒရစ်ဝီလျံလို့အမည်ရတဲ့အဲ့ဒီအမျိုးသားကိုရပ်ဒေသန်ရှင်အသက်ခံရပြီး2ရက်အကြာဖြစ်တဲ့ဒေသစံတော်ချုပ်ဇွန်လ20ရက်နေ့ညအဝိုင်းကဖမ်းဆီးထိန်သိမ်းထားခဲ့တာဖြစ်တယ်လို့သိရပါရယ်ဝီလျံကိုမော်တော်ယာဉ်ခိုးယူတဲ့ပြစ်မှုအတွက်ခံဝင်ချုပ်ကိုချိုးဖောက်မှုတရားဝင်လိုင်စင်မရှိဘဲရင်မောင်းနေမှုတို့နဲ့လည်းတရားစွဲဆိုထားတာဖြစ်ပါရယ် SSH Standardion ရဲ့အမည်ရင်းကတော့ Jasset Onfrey ဖြစ်ပြီးသူဟာမိုင်ယာမီမြို့မြောက်ဘက်မိုင်40ခန့်အကွာ Dear Phoebe မြို့မှာရှိတဲ့မော်တော်ဆိုင်ကအရောင်းဆိုင်တစ်ဆိုင်အနီးနေလေကင်းအချိန်ကြီးမှာတနက်နေ့ပြစ်သက်ခံခဲ့ရပြီးတဲ့နောက်အနီးအနားမှာရှိတဲ့အစင်းယုံတီယုံမှာတည်ဆုံသွားခဲ့တာဖြစ်တယ်လို့ Broward County ဥပဒေစိုးမိုးရေးဌာနကပြောပါရယ်၎င်းတက်ဖြတ်ခံရမှုဟာ Hip Hop Blog တစ်ခုလုံးကိုအံအားသင့်စေခဲ့ပြီး Online ကနေ၎င်းပေါ်ဆူတောင်းမှုတွေပြစ်လုပ်ပေးခဲ့တယ်လို့သိရပါရယ်ပြစ်စည်းလို့ရဖို့ကြိုးပမ်းခဲ့ပွဲရှိတဲ့အဲ့ဒီဖြစ်စဉ်အတွင်းတိုက်ခိုက်သူ2ဦးရဲကတဦးဟာရပ်ပါကိုတနက်နေ့ပြစ်ခတ်ခဲ့ပြီးအနက်ရောင် SUV ကားတစ်စီးနဲ့အခင်းဖြစ်ပွားတဲ့နေရာကနေထွက်ပြေးသွားခဲ့တာဖြစ်တယ်လို့စုံစမ်းစစ်ဆေးရေးအရာရှိတွေကပြောပါရယ်လက်ရှိမှာတော့ရဲတပ်ဖွဲ့ဟာဒုတိယတန်ရရှိသူကိုခြေရာခံနိုင်ခြင်းရှိမရှိကိုတော့ရှင်းရှင်းလင်းလင်းမသိရှိရသေးတာဖြစ်ပါတယ်။ Florida ပြည်နယ် Plantation မြို့မှာမွေးဖွားကြီးပင်းခဲ့တဲ့ SSH Standardion ဟာ2019ခုနှစ် August လမှာသူ့ရဲ့ပွဲဥတွက် Album ကိုဖြန့်ချီခဲ့ပြီးဒုတိယ Album ဖြစ်တဲ့ Question Marks ဟာလည်းအခုနှစ်မလအတွင်းက Billboard 200 Album စင်ရဲ့နံပါတ်1နေရာကိုရောက်ရှိခဲ့တယ်လို့သိရပါတယ်။ Media ရဲ့ဖော်ပြချက်အရသူဟာလူငယ်ထိန်းသိမ်းရေးစခန်းတွေမှာနေထိုင်ခဲ့ရတယ်လို့ထောင်နဲ့ကြားခံခဲ့ရဘူးသူလည်းဖြစ်တယ်လို့သိရပါတယ်။ဒါအပြင်ကိုဝင်ရှိနေတဲ့သူ့ရဲ့ချစ်သူကိုညှဉ်းပန်းနှိပ်စက်ခဲ့တဲ့အမှုအတွက်လည်းတရားရုံးမှာစစ်ဆေးခံမှုစောင့်ဆိုင်းနေရတာဖြစ်တယ်လို့သိရပါတယ်။